နိုင်မဲဆိုရီကိုအပိနာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှာပရိသတ်တွေနားဆင်ရမယ့်ဇာလန်းလေးကတော့စာယေသုခံမီးယားမောင်ချေရေးသားထားတဲ့ဘုရင်မတင်းနိုင်စီကလာမင်းနေစဉ်စတဲ့မိုင်းကိုနားဆင်ရမှာပါဒီတော့ဇာလန်းလေးမစတဲ့ခင်မှာကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားဖို့ရာဇာလန်းလေးကိုတင်ဆက်ပေးမှဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုအစ်တတင်တိုင်းမှာတရှိရာဖို့အတွက်လေဘီနာကအနူတီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်မြာလာကပြပြိဆက်ဆက်ကြီးတာနေပြီ ချင်းမြောင်နဲ့ဂုံလေးတနေရမှာတော့ချိုးဦးနဲ့ခင်ရင်သားတို့နှစ်ယောက်ထိုင်နေကြပါရင်။ဘယင်းလေးရရမေစီက"ကျမကိုလက်ထပ်ချင်ပါတယ်လို့ခွင့်တောင်းလာတဲ့အချိန်မှာကျမကစုံပြည့်ချက်တခုကိုပိုင်ပိုင်နိုင်နိုင်ချပီးရဲ့ချင်းဖြစ်နေပါပြီ။အဲ့ဒါဘာလဲဆိုတော့ကျမရဲ့တသက်တာမှာဒီတုကာပညာရှင်ဖြစ်တဲ့ရှင်ကလဲဘယ်သူနေမှအတူတူမနေနိုင်တော့ဘူးဆိုတာပါပဲ။ဘယင်းလေးကအခုဘွားမရောရှိလား။တိတ်ရှိတာပေါ့။အဲ့ဒါအခုရှင်သွားမိတ်ရဲလူဆိုတဲ့ကောင်းမင်းလေ။ ရှင်တို့နဲ့နော်ဘာထင်တာလဲ။ဩဟိုတုန်းကမတ်ခဲ့တဲ့အိမ်မက်တစ်ခုကြောင့်ပါ။ကဲခြားမအောင်။စစောကဇလန်းကိုပဲဆက်ပြီးတော့ပြောပါအောင်။ကောင်းပြီလေ။ဒါဆိုလေကျမဆက်ပြောပါမယ်။အဲ့ဒီအချိန်တုန်းကရှင်နဲ့ကျမအခြေအနေဟာအများတကာထင်သလိုအခြေဇလန်းခင်းနေတဲ့အဖြစ်မဟုတ်သေးပါဘူး။ကျမကသာရှင်ကိုတစ်ဖက်သက်အချစ်ကြီးချစ်နေတဲ့မိန်းမတစ်ယောက်လေ။ရှင်မှာကအရှင်ကလေးကတိတ်ချစ်တဲ့မိန်းမတစ်ယောက်ရှိနေကြကြတော့ပါ။ဟိုဘဝတုန်းကတော့ သူနာမည်ကဆိုလီမားရက်တောင်ပိုင်းတေတာကမြို့တော်ဝယ်ရဲ့တမိပေါ်ရှီသူတို့နှစ်ယောက်ကလက်ထပ်ဖို့အထိဆုံးဖြတ်ထားပြီးသားပါဒါကူလဲကျမသိရောပောက်ခွဲတော့တာပါဘယ်ဘာမစိုးကျမဟာမရအရှက်ယူတတ်တဲ့မိန်းမတယောက်ဆိုတော့ရှင့်ကိုမပိုင်ဆိုင်ရရင်မဖြစ်တော့ဘူးဆိုတော့အသည့်တရားကခေါင်းနဲ့မှာထဲ့ထားနေကျမအတွက်ရှင့်ကိုပိုင်ဆိုင်ရဖို့ဆိုတာဘာခက်တာမက်လို့ကျမကခမီရပညာကိုတက်ကြွန့်ခဲ့တလို့မို့အတက်ပညာကိုလဲတက်မြောက်ခဲ့သူတော်ဦးလေ တခက်မှလည်းရယမီစီကကျမရဲ့အပြင်းထန်ငင်းဆန်လိုက်မှုပေါ်ဒေါသတွေပောက်껜ပြီးကျမရဲ့တိုင်းပြည်လေးကိုကျူးကျော်တိုက်ခိုက်ဖို့ပြင်ဆင်တော့တာပါပဲ။အဲ့ဒီမှာကျမတွေးစီရာအချက်နှစ်ချက်ဖြစ်လာတယ်။တိုင်းပြည်နဲ့အခြေဘယ်ဟာကဦးစားပေးမလဲဆိုတာပါပဲ။တိုင်းပြည်ကိုဦးစားပေးမယ်ဆိုရင်ရှုံးမန်းတိနေရက်ကငင်းဆန်မနေတော့ပဲ။ရယမီစီနဲ့ရွှေလန်းငွေလန်းဖောက်လို့လက်ထပ်လိုက်တာဟာအသိမျက်စုံနဲ့အကောင်းဆုံးပါပဲ။တိုင်းပြည်နေနာမှုလည်းမရှိတော့ဘူး။ เสื้อသားរីទីជិមမူ啊လေគីဝិមិ។နောက်တစ်ချက်ကရှင်နဲ့ပေါင်းမယ်ဆိုရင်អាយាយ៉ាសោះសោះရမယ်។តိုင်းពីអតិណាមិ។ស្រីរော်မျိုးរော်រីရဲ့កាយែកပြည့်တယ်មួយរីကိုកောင်းကောင်းជីខានရမယ်។បលូមកណៃရှင်លុំមិនបានរជារីបា។តាមិមេចំម៉ាရှင်ကိုអិច្ចជីឈិណីតាဆိုរបេអាយាបារីគូមកមិនទွေးណៃដរអំមកបេ។ឌីរော့បាស៉က်ភីលេបា។អូខំញាវគូមាម៉ចៃតា។បលូជីឡောင်ផានីလိုက်តាលេ។សូសូហាပြောកេរិនណូ។ ကျမမော်တက်တက်မြောက်တူပါဆိုราကိုဘိတုခာပညာရှင်လေးကကျမစီမှာအလုတ်တောင်နေထန်းဆောင်နေငါတဖက်ကလဲသူချစ်တဲ့ကောင်မလေးဆိုလီမာနဲ့မကြာခဏချင်းတွေ့တွားရောက်လိရှိပါတယ်ဒါပေောကျမကကြွတေစုံစမ်းထားတော့ဘဲချင်းတွေမှာဘဲနေရာတွေမှာချင်းတွေ့တက်တယ်ဆိုတာကိုကောင်းကောင်းကြီးသိနေခဲ့တယ်ဒီချင်းမှာတော့ရှင်နဲ့ဆိုလီမာချင်းတွေ့ကြတဲ့နေရာမှာကျမကဆိုလီမာအသွေးပြောင်းနေတာပါပဲအဲ့ဒီချင်းမှာဆိုလီမာအဖြစ် ရှင်ကကောင်းကောင်းကြီးလှိးစားနိုင်ခဲ့ပါ रे ။ကျမကရှင်ကိုအချီးကျေဖျားယောင်းခဲ့တယ်၊မြှူဆွယ်ခဲ့တယ်၊အချစ်ကြီးချဲ့ပြတယ်။ရှင်ကလည်းကျမရဲ့ဖျားယောင်းမှုတွေအောင်းမှတဲ့ဟတော်တော်လိုက်ပါရင်အမအတွေကိုကျူးလွန်ခဲ့တာပေါ့။အဲ့ဒီအချိန်မှာပဲကျမကမူလအတွင်ကိုပြန်ပြောင်းလိုက်တယ်။ရှင်အတော်ကြီးအံ့ဩသွားပြီးဒေါသလည်းဖြစ်သွားတယ်။မထင်မ့တာတွေကိုကျမကတော့ရှစ်သည့်မြမာနာအတ္တတွေကိုခွာချပြီးရှင်ကိုတောင်းပန်မှုတွေပြုခဲ့တယ် ရှင် ਨੇ ကခန်းဆောင်းမှုတွေကိုတင်ပြခဲ့တယ်ရှင်ကလည်းပြက်ပြက်တသတာပါပဲဆိုလီမာမဟုတ်ရင်ဘယ်တော့မှလက်ထပ်ဖို့စိတ်မကူပါဘူးတဲ့ဒါပေမဲ့သူကျူးလွန်ထားတဲ့အပြစ်ဟာသူ့ဘက်မှာရှိခဲ့ပြီပြီလေကျမအဲ့ဒါ ਨੇ အချက်ခြိုင်းခဲ့တယ်ပြီးတော့ကျမရဲ့ဆုံရှုံရမယ်အဖြစ်တွေကိုပြောပြတယ်ရှင်တော်တော်လေးတွေဝေသွားခဲ့တယ်တတူပဲပြောကြပါဆိုတိတ်မကြခင်မှာဘယင်းရရမိစီဟာကျမတို့အတိုင်းပြည်လေဝီရောက်တိမ့်ပိုက်တော်တာပဲ ကျမရှင်ကိုနားဝင်အောင်ဖြောင်းဖြောင်းပြောဆိုပြီးတိုင်းတီလေးကထွက်ပြေးခဲ့ကြတယ်။ဘလို့ပဲထွက်ပြေးထွက်ပြေးမလွတ်ခဲ့ပါဘူး။ရှင်ကလွတ်မြောက်သွားပြီမဲ့ကျမကရဲရမီဆီရဲ့ရဲမဲစစ်တီတွေဖမ်းတာကိုခံနေရတယ်။ရဲရမီဆီဘလို့ဝမ်းတာနေမလဲဆိုတာရှင်မဲစဉ်းစားကြည့်ပါတော့။ကျမလီသူ့ကိုမောင်းလိုက်တာဘလို့မကူပြုံးမပြတတ်တော့ဘူး။နောက်ဆုံးတော့ကျမသူ့အစီအစဉ်တွေကိုလက်ခံခြင်းအောင်ဆောင်သူ့အလိုကိုလိုက်သူ့အကြိုက်ကိုဆောင်ပြီးကျင်းတည်တဲ့တနေ့မှာ ကျမတို့ကိုတပ်ပြစ်လိုက်တာပါပဲ။သူတီတော့ကျမထွက်ပြေးဖို့ကြိုးစားသေးတယ်။ဒါပေမဲ့မလွဲကူခဲ့ပါဘူး။သူတို့စီကဥပဒေတရားစီရင်ထုံးတွေနဲ့ကျမကိုကုမြက်လိုက်ကြတယ်။ကျမတီတော့မှရှင်ဟာကျမအပေါ်နားလေလာပြီ။ကျမရဲ့သင်ချိုင်းကူအကောင်းဆုံးလက်ရရတွေနဲ့ဖန်တီးခဲ့တယ်။ရှေ့ရလက်ရအမြောက်ဆုံးအမှုပညာတွေနဲ့အတူပေါ့။တော်တော်လေးကြီးကျယ်ခမ်းနားခဲ့တယ်လို့။အခုဆိုရင်ကဘာအရရကခီးသွွားဧည့်သည်တွေ ตะคုတ်ติยะลาหยกติชุยะเรเนี่ยဖြစ်နေပြီလေဒါဆိုဆိုလီမာကရောမဖြစ်တော့တာလေကြီခွဲစရာတွေကြီးပါဆိုလီမာရှင်းကိုသစ္စဘောက်ဆိုပြီးအစိုက်ခက်တက်လိုက်တယ်ပြီးတော့သူတို့သူလည်းအဆုံးစီရင်သွားတယ်အလုံးရဲ့ကံကြမ္မာတွေကလည်းတတော်ကိုစိုးရတာပဲနော်ရှင်တော်တော်အိတ်ချင်နေပုံရတယ်เจ้าမပေါမောခေါင်းတင်ပြီးအိတ်လိုက်လေအာမဖြစ်သေးပါဘူးဗျာဘာဖြစ်လို့မဖြစ်ရမှာလဲရှင့်ရှင်နဲ့เจ้าမသစင်းတွေမှမဟုတ်တာ ကောင်းပြီလေဟိုမင်းဘာတွေပဲပြောပြောငါတော့ဘာမှမသိတော့ဘူးအစ်ချင်တာပဲတီးတယ်ကွာစကားတွေကလုံးထွေးလာပြီးခင်ခင်နာရဲ့ပေါင်ပေါ်မှာခေါင်းငင်လိုက်ပါတယ်နူညံ့တဲ့အထွေထွေကြောင့်စိတ်ထဲမှာတစ်မျိုးဖြစ်သွားတာကတော့တီးကြပါ යි ကဲပြောပါဟိုဘွားကဆိုလီမာကရောအခုဘွားမှလူပြန်ဖြစ်နေတာပဲလားကံကြမ္မာကြီးတိုက်ဆိုင်ပုံများကအော်စီကအလိုကောက်လာပါတယ်ရှင်တကယ်တကယ်ဆိုလီမာဟာ ခုဘွားမှာလေကျမတို့ ਨੇ တိုက်တိုက်ဆိုင်ဆိုင်ပြန်送ကြရပြန်နေလီဟဲ့အခုဘယ်မှာလေဘယ်သူဖြစ်ရမလဲအခုရဲလူရဲမိမရှိမမဲပေါဟမ်ခုတော့တို့ညောက်ဟာဒီဘွားမှာလီမရတွေဖြစ်နေကြပြီလေဘာမှလည်းမဆိုင်တာနော်ဒါပေမဲ့ကျမရဲလူကိုလက်စားချေအောင်မယ်ဘာကြောင့်လဲဆိုတော့ကျမတို့ချစ်ခြင်းကိုခွဲခဲ့တာအတိတ်ကတည်းကသူပဲလေသူကြောက်ကျမတို့ဘွားပြက်ခဲ့ရတာအတိတ်ဆုံး ਨੇ တေးခဲ့ကြရတာ ဟဟဲရောမှာမမိဘူးဟာမဟုတ်တာကွာသူကပြောမိပေမဲ့ပါဇက်ကအတန်ထွတ်မလာခဲ့ပါဘူးစိတ်တွေကပြောကြတဲ့တွေကနေနေတော့ရှိနေပါတယ်နှကောင်ထဲကိုလေကြိုကြိုအီအီအနန်းတို့ကဝင်လာပြီးတော့နှကန်းနေနေလို့ဘာလိုလုံနေပါဒီနောက်ခေါင်းတစ်ခုလုံးကရှိဝေဝေနဲ့နောင်ကြည့်ကြည့်ဖြစ်သွားပြီးအဲ့ဒီနောက်ပိုင်းမှာတော့နေနေချိုက်ချိုက်အိပ်ပျော်သွားခဲ့ပါတယ်အိမ်မထင်းမှာတော့စစ်တူလိုတိရတဲ့ဆိုလီမာက သူ့ကိုအစိုက်ချထားရတဲ့ဖြိုရီတစ်ခွက်ကိုတိုက်ကျွေးနေတဲ့ပုံတောက်လိုက်ပြီးတဲ့အချိန်မှာတော့ရင်ထဲမှာမတန်တဲ့ဆပူလောင်လာပုံနဲ့အစာရေကိုထိုးအပ်ပြီးအမြုပ်တွေထွက်လာပုံနဲ့ဂျမ်းပြင်းပုံမှာလဲကျသွားပြီးလူးလူးလွွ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 ွ ကျိုးကသူ့ကိုခကြမ်းကြမ်းလေးလှုံ့နှိုးနေတာတတိချမ်းပြီပါရင်ခေါင်းလေးကငေါကြည့်ကြီးနဲ့ထူထူထုံုံနဲ့အုံနှောက်တစ်ခုလုံးကလေးလံထိုင်းမဲနေပါရင်ဟေးအောင်သူ့ကိုထားဆန်းထားဆန်းအတန်ကတော်တော်ကျပြီမတက်တာတဲ့အဆုံးမှာတော့လေးလံလုံးနဲ့မျက်ကုန်းလေးကိုအာယူဖွင့်လိုက်ပါရင်အနားမှာတော့ရဲလူပအဝင်ရွာသားနှယောက်ကိုတွေးရပြီးသူ့အိတ်နေတဲ့နေဟာကမျက်ခင်းလေးချုပ်နေပောက်ရောက်နေတဲ့ခုတ်မှုလို့တနည်းအားမှာဖြစ်ပေမဲ့ဖရားကတော့မတွေ့ရပါဘူး အဟဲရေလူမင်းဘလဘလོ་ကဲပါကွာဘာတွေဖြစ်နေလဲဆိုတာအသာထားမင်းကဘလိုလုပ်ပြီးဒီနေရာကိုရောက်နေတာလဲကွာမင်းတို့ရောလာမလို့လေကွာကျိုးကမတက်ထားရက်လိုက်ပြီးညာကမြင်နေရတဲ့မြင်ဝင်တစ်ခုမှမဟုတ်တော့ပါဘူးဟောအရက်ဆိုင်ကထွက်ပြီးတော့မြင်းလဲစီးနေတာကွာနောက်ဝဲကျွေးပြိဖျားနာကိုရောက်တော့မဟုတ်ဘူးကွာမင်းအရက်ဆိုင်ကထွက်သွားတာဘာမြင်လဲမှမပေါဘူးရှေ့ချင်းရှောက်သွားတာတဲ့ ဆိုင်လေးကလူတွေတော့မင်းကိုရိုက်ခဲ့တယ်လားမမှတ်မိတော့လားပြီးတော့ဒီနေရာကငါတို့ယောက်ကိုရောက်တယ် lambda မဟုတ်ဘူးကထိန်တော့ဘက်ကိုသွားတာအဲ့ဒါယောကန်လူတယောက်မြင်ပြီးတော့ငါတငယ်ချင်းပဲတိတာနဲ့ငါစီကိုလာပြောလို့တိတာကွာကဲစပီးမော်တက်ကွာဒါဆိုဒီနေရာကဘာလဲကွာဟိုမှာတွေ့လားမြေဖို့ထားရတယ်နဲ့အုပ် group တွေအဲ့ဒါတင်ချိန်ဟောင်းကသူသိခဲ့တဲ့ခေါဆိုင်ဆိုတဲ့သူကဘယ်သူလဲသူသိခဲ့တဲ့မြင်လဲကရောပြီးတော့ဘာလို့ဖျားကိုမြင်နေတာလဲ ခင်ခင်ထားတော့ຖ້າပါတော့ໂຕໃນခင်ခင်သာပြောခဲ့တဲ့ສະພາວີກາရောພາລີເລດໍຕໍ່ໃສ່ແပြສຍາກ້ານລາပါတယ်ດີລຸນແລະແຮລູກາຈໍດານຽວກໍຈິດຸດຕິນຈອງပြောໄປສະເປມໍຕິນပြီးတော့ນິນລະແຄບາຍລ້ານມາທູອກະຍາກະຕຸພິດເຄດາລີກໍປຽບປຽບໂຊໄກູມິໄປແມະດິເກເດັ້ນນໍບໍ່ປຽບພິດເຄບົາບຽມແມ່ນຊົນເລຍຈົງຈີນໄນຈາບໍ່ຊິດດໂລແຮລູອເນນແລະແລະກໍມາບໍ່ຮູ້ດຽຈອງກ້ານກ້ານຕິນິໄປຫຍໍພາລີດລາຖິຕະປຽງຊ່າເນຍາເລກໍ อ๋อบ้ามาห่อบ่าวกัวนี่ส่ายกอบ่าลุถ่าเก๋ดาเลยงาเปลี่ยนเก๋ดาเลยเก๋ถ้าซุเลยปโยตะลองงาสีมานี่กัวอีกัวอะกูลอล้อเสรดอบ่าซีเซนมาไม่ชีได้บ่กัวเก๋บ่ากัวยัวโบยောက်ไหนบิเบบ่ามาซื้อยังซาไม่ชีดอบ่ดีอ่ะหลูริกะบ่ารีลุก่ายซาดอกดาเลยกัวตองยาบ่ตะเงิงจิงยาซีเหย่จาบ่าดิเย้หลูเย่เอ็งเลก็ดิตตาเนตะเตยเย่ๆซาวทาบินิจิงเสียเลกาวมา ဘောအားလေသူလည်းမိုးထားပါရင်ဒီခါမှာတော့ရဲလူရဲ့မိမရေမုံကအိမ်ထဲကနေအပြေးလေးထွက်လာပါတယ်သူတို့လည်းရေမုံကိုတိတ်ချခြင်းမိပါတယ်ခင်ခင်သာပြောတဲ့တဘွားတော်က"တူရဲ့ချစ်သူဆိုလား"ဘာပဲပြောပြောအခုချိန်မှာတော့ဘယ်လိုမှယဉ်ကုံလို့မရတော့ပါဘူးကိုထူဟုတ်ရဲ့ရှစ်မှာပြစ်လိုက်အသေးအံကြီးပဲကိုရဲလူလိုက်သွားတာစိတ်တော်ပူမိသေးတယ်အေးဟာငါလဲဘလို့ပြစ်သွားမှန်းကိုမပြောတတ်တော့ပါဘူးကိုထူဟုတ်က သိပ်တော့တာကိုလမ်းတွေမှာပြီဥုံကျောင်းဖြစ်ကုန်တာနေမှာပေါ့ကဲမင်းဂျောဘိုးအကြီးချက်ကွာပြင်းချောင်းနေသွားပြီးတော့ရေတော်ချိုးကြမယ်ဒီကိုလုံးလဲညစ်ပက်နေပြီကွာဟိုရေလေးချိုးလိုက်တော့ဆေးရုပ်ကိုရေလန်းသွားတာပေါ့အေးသွားကြမယ်ကွာဒီနောက်မှတော့သူလဲခြေလေးပစိုးတထဲကိုယူပြီးတော့ရဲလူနဲ့အတူချောင်းဘက်ကိုထွက်လာခဲ့ပါရင်သူတို့ဒီယောက်ကတော့ရွှေနဖားကိုယောက်လာခဲ့တာတပက်လောက်ရှိသွားပြီးပထမရက်တွေကရဲလူနဲ့အတူတောင်ရာတဲကိုလိုက်သွားပြီးတော့အတိအແ่นစက်ပြိုးတာတွေကို ဝိုင်းကိုလှောက်တိုင်းပြခဲ့ပါရင်အလုတ်ထဲမှာစိတ်နေထားတာကြောင့်ဒီမရဲ့အကြောင်းဇလန်းတွေကိုလည်းတတိမရတော့ပါဘူးအချက်ကတော့တော်တော်စားပြီးရဲလူကတော့သူ့ကိုစိတ်နေခမ်းနေတောက်စီခဲပါတယ်ဟာဟိုမင်းမာစပင်းညက်တဲ့ပစ္စည်းတွေပါသေးလာအေးယူခဲ့တယ်ခွာဒါဆိုအတော်ဘေးခွာရွာထဲမှာညက်ခြင်းနဲ့လူချင်းငါလိုက်ပြီးပြောပြိမယ်မင်းအတွက်လည်းအပေါ်ဝင်ဝင်ရတာဘောခွာအခုအက္ခာစပင်းညက်ခြင်းချက်မဲဆိုတီကိုတွားရတာခွာ ဒီလိုနဲ့ရောက်တဲ့ရာရာပြောဆိုပြီးအရာဝင်ခဲ့ပါတယ်။အရှင်တော်ကဆိုတော့အရင်များတော်တဲ့အခါတွေမှာတုံးကနေအိပ်ပျော်သွားမိမယ်။အခုတည့်ရက်နှစ်ရက်တော့ဘာကြောင့်မှမသိမျိုးစီကကြောင်နေပါလေ။ခိုးလေဒီလေနဲ့အတူတူကပြျံ့ပြန့်ဝဲဝဲခိုးရောက်ဒီရောက်နဲ့ဘာရီတွေးလို့တွေးမိမှလည်းမသိပါဘူး။ဒီနောက်ဖိကနေအိပ်ပျော်သွားပြီးမကြာခင်မှာပဲခွေးဥတန်ကြီးကဆဆဲငင်ငင်ဥတန်ကိုကြားလိုက်ပါလေ။ဆက်ကနေလှန်နိုးလာပြီးဘာပြားဖြစ်လဲဆိုပြီးသိလို့တဲ့စိနေ view design နားထောင်နေမိပါလေသူအိတ်နေတဲ့နေကအိမ်မကြီးမဟုတ်ပဲတင်းကောက်တဲမှာရှိတဲ့ဂရင်တလုံးဘုံမှာပါလုံလုံဂျုံဂျုံရှိပြီးလိုလိုလက်လက်လည်းရှိသလိုအပြင်ဘက်မှာတော့လာကလာပြေကျော်သွားတာကြောင့်ပြပြဝဝမဟုတ်ပါဘူးဒါပေမဲ့အလင်းအောင်ကောင်းကောင်းတော့ရှိပါ යි ခွေးဥတန်တွေကတဖြည်းဖြည်းနှိလာခဲ့ပြီးဒီကောင်တဲမဟုတ်ဘဲနဲ့အဆုလိုက်ဦးတဲ့ဥတန်ကတပြေပြေနဲ့နှိလာတော့ထူးဆန်းနေပါ යි သူတို့လည်းတက်ကြဲကြလာကိုခပ်ဟာဟာဖွင့်ပြီးတော့အပြင်ကိုခြောက်မိကြိလိုက်ပါ යි ခွေးဒီကတော့ရောလဲလမ်းမတိုင်လာနေတာမျိုးဖြစ်ပြီးမကြခင်မှာတော့ရဲလူလိုအိမ်လာကိုရှင်းလာပြီးခွေးဥတန်တွေကပို့ပြီးတော့စုညာလာခဲ့ပါလေဒီတော့မှပဲမြေလိုင်းရတဲ့မြင်ကွင်းကြောင့်ခေါင်းနမံကြိသွားပြီးတော့ခွေးလင်း50ကောင်ဝင်းရံပြီးအလေကားသပင်ဖာလာချတာနဲ့မိမတယောက်ပါလာပါ යි အလင်းရောက်အာနယ်လုံးတာကြောင့်ညနာကိုတေချာမမြင်ရပေမဲ့စိတ်ထဲမှာတော့ ခင်ခင်သားဖြစ်ကြောင့်တော့အလိုလိုသိနေပါ යි ရဲလူတွေရဲ့ချန်ချေအရှောင်းမှာတော့အဲ့ဒီမိမကရက်တန်သွားပြီးအိမ်မက်ကိုမျက်နှာတည့်တည့်မူပြီးတော့စူးစူးဆက်ဆက်ကြည့်နေပါ යි တချိန်ကရဲလူရဲ့ဘော်မှာလက်စားချင်တယ်လို့ပြောတဲ့စကားတွေကြောင်တခုခုများလုပ်လို့မလားဆိုပြီးစိုးရိမ်မိပါတယ်ဒီတော့မှပဲခွေးဥတန်တွေကတီတီပပပါရဲသွားတော့ထူးဆန်းနေပါ යි နင်းနေကြတော့သူမှလည်းတစ်ဖက်ကိုလှည့်လိုက်ပြီးတော့ခြေလမ်းမမှန်တဲ့ရှိကိုဆက်သွားလိုက်တဲ့အခါမှာ ခွေးတွေကစတင်ပြီးတော့အူတန်ပေးပြီးလိုက်ပါသွားကြပါရင်ဒါနဲ့တူလေချောင်ထဲကထွက်လိုက်ပြီးတော့ຫມောင်နေမဲမဲမှာနိလဲ့ခင်းကတွေးထားတဲ့ဒုက္ခကိုဆန်လိုက်ပြီးအစင်တဲ့မဲ့ယူလိုက်ပြီးတော့အိမ်ရှိကိုခက်ဝဲဝဲထွက်လာခဲလိုက်ပါရင်မိမသွားနေတဲ့နောက်ကျောက်ကိုလှမ်းပြီးတော့မြင်နေရပါတယ်ခွေးော်လူတွေကနောက်ကိုတစ်ချက်မှလှဲမကြည့်ပဲရွာထိတ်စီကိုလှမ်းပြီးတွန်းနေကြပါတယ်အဲဒီနောက်မှာတော့ဘုံကြီးเจ้าအူကြီးတွေကိုဝင်းရောက်ပြောက်ခဲ့သွားပြီးခွေးအူတန်တွေကလည်းတိတ်ဆိတ်သွားကြတယ် သူတို့ဒီကတော့ပုံကြီးချောင်းရှိမှဥလေးလေးဖြစ်နေပြီးရှိကိုလည်းဆက်ပြီးတော့မသွားနိုင်တော့ပါဘူးအိနေစီကခွေးတွေကတော့သူ့ကိုထိုးအောင်နေတာကြောင့်နောက်ချောင်းကိုပြန်ပြီးတော့လှည့်လာခဲ့ပါနောက်နေမနဲ့ဘိုင်းမှာတော့ဟေ့အောင်ရဲလူညားဘာတို့ချသည်လေကွာဘာတို့ချရမှာလဲကွာဟာခွေးဥဒန်တွေဆုံနေတယ်လေကွာတရွာလုံးကိုမိုးပြုတ်မတက်ပဲရဲလူကသူမိမ်မရှိမုန်းကိုတစ်ချက်ကြည့်လိုက်ပြီးမင်းရောကြားသေးလားဆိုတဲ့သဘောနဲ့ပါ ကျမလည်းဘာတဲမှာမချားမိပါဘူး။ဟာပြောပါဦးဟာမင်းမင်းကဘာတွေကြားလို့လဲခွေးရစိတ်ကောင်းအောင်ရှိမေကွာ။ရောင်မြောင်ပင်းကနေအုပ်ဆုလိုက်အူလာလား။ခွေးလေးကြီးတတ်တတ်လည်းမဟုတ်ဘူးကွာ။သပင်းဖားလားချတာတဲ့မိမတောင်လည်းပါသေးတယ်။ကိုထူးအောင်ရဲ့ရှင့်ဟာကအိမ်မက်မက်နေတာနေမှာပါ။ဟာမဟုတ်ဘူးဟာတကယ်တကယ်။သူလည်းညာဟာအဖြစ်ပြက်တွေကိုအသေးစိတ်ပြောပြလိုက်ပါရင်ရေးလူတို့မိသားစုလည်းတန်တော်နားထောင်နေပြီးတော့ဒါဆိုမင်းက พุนีจ <music> ้องที่ไล่ตัวออกเอ๋กัวโหบ้าဖြစ်မလဲဆိုတာသိကြည်လောပါအခုအကကพุนีจ้องနဲ့ဝင်ပြီးတော့ပျောက်သွားတာกัวဟေ့အောင်သူဟိုမင်းပြောတယ်လို့အရင်ကဘာတူမပြောဘူးပါ우กัวမင်းဟာကဒါနာဘဝလို့လို့ဘာလို့လို့ねအဲ့ဒါခင်ရင်သားดิกัวบ้ากัวသူลุกขึ้นเนี่ยပြောไล่ပြီးมาမှာดามานตี๊ดွားပါတယ်ခင်ရင်သားရဲ့เจ้าของล่ะသူก็ပြောပြရင်တော့ปูပြီးတော့ชุ่ยถีต้อนနေมาดิတစ် chainId ตัวว่าကอีเจနိုင်ငံတွေ ဘရင်တွေတင်းတိုင်းငူတွေပါကုန်ပြီးတော့ဘရင်တွေဘရင်မတွေဘီတုကာပညာရှင်တွေပါကုန်ပြီ उ, းအခြေဇာလန်းတွေမုံနေမှုတွေတိတ်ဆုံမှုတွေကပါကုန်မှာပါဒါကြောင့်ဘလို့နီးနေမှာပြောလို့မဖြစ်နိုင်မဟုတ်ဘာမှမဟုတ်ပါဘူးကွာတင်းငယ်မင်းอ่ะဘလို့ကြီးလဲကွာထားလိုက်ပါတော့ကွာငါဒီเจ้าနေမပြောခြင်းတော့လောင်းနေမှာတော့သူဟုတ်တောင်ရေးလုံနေတောင်အောင်တွေကိုလှမ်းမသွားပြီးရွာတွေကိုသပင်းညက်ဆိုပြီးတော့ထွက်လာခဲပါတယ်အရင်တစ်ခေါက်လာခဲတုန်းက ရှင်းနေတဲ့သူတွေကိုတွေ့ရပြီးအများစုကတော့အယက်သမားတွေခြေပါအယက်သမားအချင်းချင်းတွေ့တော့အစီအစဉ်မရှိဘဲဆိုင်းကိုတန်းရောက်သွားပြီးအယက်အချင်းရလာတာနဲ့ဇကားလေးဖောင်းခွဲကြသပင်းညက်ချင်းသူကိုညှက်ပြီးနဲ့ရလာတဲ့ငွေလေးနဲ့အယက်ဆက်ပြီးတောင်းခဲ့ပါရင်မူလာတော့တ냐ကမြင်ကွင်းကိုပြန်ပြောပြပြီးအားလုံးကကြောင်ကြောင်စီစီနဲ့သူစကားကိုနားထောင်ပြီးမယုံတဲ့သူတွေကခမးများပါတို့အိုရာတို့ရောက်ဝင်ခြင်းမှာတရေချောက်တဲ့ဆိုတာကြားဖို့ပဲ မင်းပြောသလိုတော့မဟုတ်ပါဘူးခ။အဲဒီလိုတဲ့တညမှာတော့ညနေပိုင်းအရောက်မှပဲဟိုနေကလိုခွေးအောင်တန်ကြီးကြရပြန်ပါလေ။ဒါနဲ့တူလေကျွန်တော်လေးကချက်ချင်းထပြီးတော့ကေလာကိုအသာဖြွင့်ပြီးជីလိုက်ပါရင်။လာမိုင်းညာဖြစ်တာကြောင့်လာရောက်ကမရှိပဲခွေးအောင်တန်တွေကတော့အရင်နေ့ကလိုပဲမြင်မြိုင်ဆဲဆိုင်းတဲ့တံမြက်ဟေးကျွေးလို့နေခဲ့ပါရင်။ဟေးရဲလူရဲလူခပြင်းပြင်းလေးနှိုးလိုက်တော့လီမေရအယောက်စလုံးနှိုးလာကြပါလေ။အေးသူတော့ပဘာလေးကော သာတဲ့သာတ e ဲ့မြမြသာစဲကွာ။နားလောင်ကြီးတွေ့လား။ခွေးတွေဓာမြန်ဥနေတယ်ကွာ။ခွေးတွေကငါပြောတဲ့ခေခင်သားဆိုတဲ့မိမနဲ့တူခွေး။ဟာမင်းပြောတဲ့ခွေးတောင်မဟုတ်ပါဘူးကွာ။ခွေးတကောင်နဲ့ဥနေတာပါ။ဟုတ်ပါတယ်။ဒါကိုတာတို့အိမ်ကခွေးပါ။ကျွန်မအတန်ကိုကောင်းကောင်းမှတ်မိပါရတယ်။သူတို့တရားကတော့စိတ်နေနေထူသွားပြီးကြားနေရတာကအများကြီး။သူတို့ကတကောင်နဲ့လုဆဆွေးနေကြပါလေ။ဟောကြာလာ။ဒီဘက်ကိုအုပ်စုလိုက်လာနေပြီကွာ။ ဟိုမိမ damage ရှိတော့မလားအစင်းစင်းဆောင်းပြီးတော့ညီညီလေးကြည့်နေအောင်လုံးမတိတ်ဆိတ်ညီတက်နေရပါပြီတည်ကြသွားပါတယ်မိမတယောက် ਨੇ ခွိတဲအိုးကသူတို့ရဲ့ခြံဝါကိုရောက်လာပါတယ်သူကတော့မတင်းမကွယ်မြည်နေရပါတယ်ဟိုဟいやသူတို့ခြံကြီးရောင်းနေပြီကရဲလူကရုတ်တရက်ပဲခြံကြီးကိုလက်နေ damage နဲ့ထိုးလိုက်ပြီးဟိုကြီးတီတီကြည့်တော့ဘာမှမရှိပါဘူးဘာမှမရှိပါဘူးဟာ damage ပြန်မေးさんပြန်ပေးလိုက်တဲ့အခါမှာတော့ ကိုရူဒံတွေကိုကြားရပြီးဂျူໂດရိုက်တိုက်လဲမြင်နေရပါတယ်။ခြံချေကိုတားကြည့်အောင်ကွာ။တို့တို့ခြံချေကိုထွက်လာတော့ဘာတံမရှိပဲအတန်ကြီးကပျောက်သွားပါရင်။ဘုံကြီးကြောင့်ဘက်ကိုလှည့်ကြည့်ပြန်တော့လည်းဘာမှမတွေ့ပါဘူး။ဘယ်ပျောက်ကုန်တာလဲကွာ။တို့မင်းနေကောင်းပါနဲ့နော်။ဟာငါကဘာလို့နေမကောင်းဖြစ်မှလဲကွာ။မင်းဘာတွေဖြစ်နေတာလဲတို့။ဟေ့။မင်းကအရင်ရပေးမယ့်မိမအွဲ့ငါကအကြုံတင်သတိပေးနေတာကွာ။ ဘလိ vale yeah. ု so, uh, ့မ like so so, like ောင့်ကိုအနေပေးမ။ငါဒီကျောင်းလေးကိုမပြောချင်ဘူးကွာ။ဟာတငဲချင်းသိရင်လေပြောမရရမှာပေါ့ကွာ။ကိုထူဟုတ်ကလည်းဘာမှမသိဘူး။တခုခုကိုလျှောက်ဝှက်ထားတဲ့ပုံပဲ။အေးလေကွာမင်းอ่ะလေငါသိတာတော့ဘုံမကောင်းဘူးလားဟ။မင်းနဲ့ငါနဲ့ကြမှာဘာရည်များလျှှောက်ဝှက်ထားဆာရှိလို့လေကွာ။အဲရနဲ့သူလေမြေသားတန်လန်နေပေးမှာတော့သပင်ညက်ဆိုင်လေးစီကိုခင်းခင်းထားကကရုံးတုံးလာရိုက်ပုံကစားပြီးနောက်ဆုံးမှတော့လူဝင်စားဖြစ်ကြောင်း သူမကဝက်ကျွေးပြေဖရမပြောခဲ့ပုံတွေကိုအသေးစိတ်ပြပေါ်လိုက်ပါရင်သူတို့လင်မယားလဲသူတို့ပြောသမျှစကားတွေကိုစိတ်ဝင်စားနားထောင်ပြီးတော့မြေမအောင်ကျိုးသွားလိုက်မျက်လုံးလေးကလေကလေးနဲ့တယောက်မျက်နှာတယောက်ကြည်လိုက်ခေါင်းလေးခါယမ်းလိုက်နဲ့ပုံမြင်တစ်ပုတ်ကိုနားထောင်နေရတယ်လို့ဖြစ်နေပါရင်စကားဝိုင်းသိသိအိတ်ကြတဲ့အခါမှာတော့သူတို့တယောက်ကတခေါခေါနဲ့ပြန်လည်အပြော့သွားမိမယ်ရဲလူတို့လင်မယားနှစ်ယောက်ကတော့တီယိုတီယိုနဲ့တစုံတယောက်ကိုပြောဆုံနေကြပါ ရှင်တငယ်ချင်းကတော့တမျိုးဖြစ်နေပြီထင်တယ်ကျမစိတ်ထဲတန်တရာဝင်လာပြီအဲ့ဒီနေ့ကလည်းသူတို့အွဲ့အနှဲငယ်စမ်းရည်လေးဖြစ်ရတခုတွေးခဲ့ပြန်ပါလေတခြားအကြောင်းရောမဟုတ်ပဲရောင်လေးကအပြူကြီးအများကြောင်ယုံတည်သွားတဲ့ကိစ္စပါဒီရွာလုံးကအုံကျွတ်နေဘာကြောင့်ဒီလိုဖြစ်ရတာလဲဒီဖြစ်ပျက်တွေကိုတရွာလုံးကသိပြီမേယူကျုံမေရဖြစ်နေပါတယ်သူတို့လိုဒဇင်းတယောက်အတွက်ကတော့တန်အံတော်ဖြစ်เสียပါသူ့ရဲ့ဆိုင်ကိုရောက်သွားတဲ့အခါမှာတော့ဘာဖြစ်တာလဲဗျာ ခမျာဒါတွေကို봐လို့စစ်စစ်ဆက်ဆက်မတည်သေးတာလေ။အော်ကျွန်တော်อ่ะသတိလေးဗျာဒီရောက်ကိုရောက်တာတိတ်ပြီးတော့မကြသေးဘူးလေ။သိရင်လေတခုခုပြောပါအောင်ဗျ။ဒီလိုဗျ။တည်သွားတဲ့အပြောကြီးမှာညီမတစ်ယောက်ရှိတယ်။သူ့ညမမကယောက်ျားရှိတယ်ဗျာ။အဲအချင်းကြတော့ယောက်ျားလေးနှစ်ယောက်မွေးလာတယ်။အပြောကြီးဆိုတော့သူ့တူတူတွေအပေါ်မှာချစ်တာဗျာ။ဘယ်လောက်ထိချစ်လဲဆိုရင်အမေကတောင်မွေးတာ။တစ်ချိန်လုံးသူကထိန်းကြောင်းနေတာဗျာ။အဲအကြီးကပြောချင်တာက အပြူကြီးရဲ့တူအကြီးဆုံးအေးကိုနေ့သားပြသူ့ကိုမကြခင်ရှင်မျိုးတော့မှာဟိုရှင်မျိုးလေဆိုတော့လေခမည်းလဲအတိပဲပြတိပြင်းအမြင့်မတက်ရဘူးလေရေလဲဆင်းမကူရဘူးလေအပြူကြီးကတနေ့ပြလရဲ့တုံးလေးလေးနဲ့ချောင်းထဲမှာငားလိုက်တွန်းနေတာအေးတနေ့အောင်အကြီးကောင်ကပေါက်ချလာပြီးတော့အေးသူ့တော်ကိုရေချိုးခြင်းနဲ့လို့ပူစားတယ်ပြအေးအပြူကြီးကလည်းသူ့တူလေးလေးကိုအလိုလိုက်လုံနာကြောင့်ရေထဲထဲကမှလာတဲ့ကန်းဆက်မှာပဲရေကူးလို့ပြောလိုက်တယ်အေးကောင်လေးက အဝိစားချုပ်ပြီးတော့ရေထဲကိုဟုံးဝင်နေစင်းတာပဲဗျအဲသူရဲ့လက်ရဲ့တွင်းလေးနေတွင်းနေတဲ့အချိန်မှာလောဘစိတ်ကနေနေတော့ပါသွားတာပေါ့ဗျာခလေးကို view စိုက်တယ်ဆိုပေမဲ့တခါတလေမိသွားတာပေါ့ခမးထင်ပါပေါ့ဗျာခလေးကရင်းနေသေးတယ်ပေါ့အဲ့လိုထက်ပိုးပြီးကြိတ်ခွေးစရာကောင်းလာကိုပြောမိဗျာဒီဒေသကခလေးတွေကရေကူးရုံနဲ့မကဘူးဗျာငါးဖန်ငါးရှာကလည်းနေနေတော့ပါရမီရှိတယ်ဗျာအဲအဲ့ဒီလိုရှိတော့ခလေးကရှုံထဲကနေငပြီမတကောင်ဖမ်းမိတာ အဲ့ဒီအချိန်မှပဲဒီတဲမှာငပြင်းမော်တွေရှိနေတယ်ဆိုတာသူကအသိတော့ရည်တယ်။မှပဲငပြင်းမော်ကိုပါဇက်တဲထည့်ပြီးတော့ကြိုက်ထားတယ်လေ။လဲနောက်က်ကလည်းနောက်ထပ်ရလာမယ်။ငါးတွေကိုမြိုရင်းမြိုရင်းနဲ့ဖြစ်ရှင်တော့ဗျာ။အဲ့ဒီငပြင်းမော်ကကြိုက်ထားတဲ့သွေးရဲ့နှုန်းကိုကြော်ပြီးတော့အဲ့ဒီကလေးရဲ့ဇက်တဲကိုဝင်သွားတယ်ဗျာ။ဒီတော့ကလေးကလည်းဘာမှမလုပ်တတ်တော့ရည်ဝေါ်ကိုဘာကနေပေါ်လာတယ်ဗျာ။အဲ့အဲ့ဒီမှာအပြူကြီးကလှမ်းမြင်တော့သူရဲ့လက်ရဲ့တွင်းလေးကိုပေါ်ကနေပြစ်ကြပြီးတော့ ကလေးကိုပြေးသွားတယ်ဗျအပြုတ်ကြီးလေးဗျကလေးကိုကုန်းတော့တဲ့ဗဇက်သေးကိုကြည့်လိုက်တော့ငပြေမအမီးလေးပဲတွေ့ရတယ်အဲ့အာနေအမီးကနေဆွဲထုတ်တော့ငားဆိုတဲ့တဘာဝကရှိကိုပဲတွိုးတယ်သူကလည်းနေနေလေးက ਾਇ ရင်ရှိကိုပိုတွိုးတဲ့တဘာဝဆိုတော့ငားကအာကောင်လေးကိုဝင်တက်ဝင်သွားတယ်ဗျငပြေမရဲ့တဘာဝကလည်းအခက်တွေ့ပြီးဆိုရင်ကျိုးဟာစူးတော့နေကိုဖြတ်တဲ့ဘောရှိတော့အပြုတ်ကြီးကထုတ်လေးလေးငားကအာကောင်လေးကိုဝင်တက်ဝင်လေးလေးဖြစ်ရောဗျ နောက်ဆုံးအပြူကြီးလည်းဘာမှမတတ်နိုင်ပဲခလေးကိုပွေပြီးတော့ညော်လေးကိုអော်ပြီးပြေးរော့ပြညော်လေးကိုရောက်တော့အချင်းနေရရက်ကိုទီးတဲ့လူတွေကလည်းសិយុងကိုពពို့សမ်းပြနေတာបோဗျာအေးအဲ့ဒီလို නේ សិយុងကိုលេងနေဖို့តាមិ ਵੇਂ ညော်လေးមកပဲសុំទោសနေបាអပြူကြီးဆိုរါတော့သူ့မှာដ ಾದ ាមីမရှိបិ ਵੇਂ មွေးလာတဲ့ទូរីទុំរីကိုတော့អញ្ញាចិតတယ်បាအခုហ াকা ရှင်မျိုးမဲ့သေးသေးក៏លេဖြះអပြူကြီးក៏ទូចောင်းទេရတယ်ဆိုပြီးတော့ ရှင်นูမနာဖြစ်နေတာဗျရွာဆိုတော့လေခမားတီးတဲ့အတိုင်းပြောကြဆိုကြသုံးတော့ဗောဗျခလေးတရားတာလဲအပြူကြီးကျောင်းဆိုပြီးပြောကြတော့အပြူကြီးကလည်းဘာပြောနိုင်မလဲအေးအဲ့ဒီလုံ ਨੇ ခလေးရက်မလဲခင်မှာအပြူကြီးကတွေးတက်ပြီးတော့ရုတ်တရက်တေးသွားတယ်ဗျအဲ့ဒီလုံ ਨੇ သူလဲအဖြစ်ပြက်ကိုတီးခဲ့ပြီးရဲ့နောက်မှာတော့တော်တော်လေးစိတ်ထိတ်ခိုက်ခံစားလဲရပါတယ်ပြောသူကလည်းလေးလေးနက်နက်ဒါကြောင့်အရေးဆိုင်ကပြန်လာပြီးတဲ့နောက်အင်္ကိုမပြောင်းနေပဲ အပျိုကြီးမြကြောင်ရုံရဲ့အတူပါအိမ်ကိုသွားခဲ့ပါလေ။သူတွေ့ရတဲ့မြင်ကွင်းကတော့အပျိုကြီးမြကြောင်ရုံရဲ့အောင်းကိုဒီတိုင်းထားရပြီးတချို့တွေကဖေးရိုက်နေပါလေ။ဒီချိန်မှာတော့ခင်ခင်သာဆိုတဲ့မိန်းမတစ်ယောက်ကရောက်လာပြီးတဆက်တည်းမှပဲစကားတခုပြောပါလေ။စပင်းဖာလာချပြီးတော့အတူပါအိမ်ခြံဝင်းတိတ်တိတ်ကဝင်လာခြင်းဖြစ်ပြီးသူမဝင်လာခေတ္တကတော့သူကလွဲပြီးဘသူမှမသိပါဘူး။ခင်ခင်သာကသူ့ကိုလှမ်းကြည့်ပြီးမျက်နှာခက်တည်တည်နဲ့ရှင်တီကိုဖာလာလောက်တာလေ။ မေလာကျမရှုပ်မေးနေရလေရှင်ကဘလို့တက်ဆိုင်လို့ဒီဝရောက်နေရတာလဲဆိုတော့ဩတရလုံးကပျော်မဆုံနိုင်အောင်ဖြစ်နေတဲ့အဖြစ်ပြက်ဆိုတော့ကျုပ်ကစိတ်ဝင်စားတယ်လေခလေးအောင်ရမ်းမလဲသေးဘူးအပြူကြီးကလိုက်တည်ခဲ့တာဆိုတော့စင်မကောင်းဖြစ်တာလဲပါတာပေါ့ရှင်အပြူကြီးကိုဘယ်သူလို့များထင်လဲကျုပ်ကမေးသေးပါမလားသူဟာဟိုရေဘွားကကျမရဲ့စိတ်ချယုံကြည်ရတဲ့ကိုရေနော်ပီလာဆန်းဆိုတဲ့အမျိုးသမီးပေါ့သူတူလေးဆိုတာက ပချင်းကသူ့ရေသားဖြစ်ခဲ့မှုရေအခုဘဝမှာဒီလိုပဲဖြစ်လာရမယ်ဆိုတာအကျောင်းတရားပလာပြီးသားလေဘလို့ရှောက်ခွေးရှောက်ခွေးဘလို့မမလွတ်နိုင်ဘူးဒီတော့မှာပဲသူနဲ့မျက်နှာချင်းတန်းမိတဲ့ယောက်တာတယောက်ကဟေ့အောင်တို့မင်းရှင်းမှာဘာလို့မလဲမရှိပဲနေကွာတယောက်တည်းဘာလို့စကားတွေပြောနေတာလဲကွာကိုထုတို့ကျမတို့ဒီနေရာအနေမ мян ထွက်သွားကြရအောင်ပဲနှမရှင်ကိုအရှူးလို့ပြောကြမှာပါလာလာမင်းကဘယ်လိုသွားပါလဲ ဘာပဲဖြစ်ဖြစ်ပေါ့ရှင်အရှိတဲ့သကက်ကျိုးရှိနေသေးတယ်။ကဲသွားမယ်သွားမယ်။ဘယ်လိုပဲဖြစ်ဖြစ်အခုချိန်မှာတော့ခင်ခင်သားကိုမေးရတွေရှိနေပါ යි ။ဒါကြောင့်သူမရဲ့နောက်ကိုလိုက်လာခဲ့ပြီးနေကန်ကျော်သားတွေကသူ့ရဲ့ပြုံမှုကိုကြည့်ပြီးတော့ဟာသူ့တို့မင်းဘယ်သူသွားမလဲကွာ။သူ့တို့လည်းနောက်ကိုတစဲမောင်းလှဲမကြည့်ပဲနဲ့ရောင်မေးရောင်မေးနဲ့ထွက်သွားပြီးအတူပါအိမ်ကလူတချို့ကလည်းသူ့ကိုလှမ်းပြီးတော့မြင်လိုက်ပါလေ။ရောင်လေးရဲ့မြောက်ဘက်ပိုင်းကရုံးမတောင်ကြီးနဲ့တိကက်နှိမ့်ဆနေပြီး အတော်ပဲအေးချမ်းပါလေ။ဟိုဘာလို့သဘင်ဖာလာချပြီတော့ရွာလေးကိုဝင်လာတာလေကွာ။အဲ့တာပြီကျမပြောဖို့လူသိလား။ကိုရဲလူကိုတတ်မယ်ဆိုတာရှင့်ကိုအကျိအကျိပြောခဲ့ဘူးတာလေ။ဟေးရဲလူဆိုတာငါ့ရဲ့တငယ်ချင်းတော်မင်းတတ်မယ်ဆိုတာပုံမြင်တပုတ်လို့ပဲကွာ။မင်းတတ်မယ်ဆိုရင်ငါ့ကိုတခုခုတော့ပြင်ပြောင်းအောင်ကွာ။တကယ်တော့ငါမင်းကိုမုံနေကွာ။ဘာကြောင့်လဲဆိုတော့ငါ့ကိုအမြဲတမ်းဒိုင်းနောက်ဆက်တဲ့သူဖြစ်နေလို့ပဲ။ရွာထဲဝင်လာတာလေငါသိတယ်။ ခွေကလည်းတပြုံကြီးပလာလာလဲငါသိတယ်။ငါမင်းကိုခွင်လုတ်ခဲနေနော်။မင်းငါတကယ်ချင်းရဲလူကိုတတ်ဖို့ပဲသိတယ်။ရဲလူကငါရဲ့ဘော်ကောင်းခဲ့တဲ့လူ။အခုကကမင်းကရဲလူကိုကြည့်ပဲတတ်ဖို့ပြောနေတော့ငါဘာလို့ရမလဲ။သူ့ကိုတတ်ကိုတတ်ရမှာလား။ဘာဖြစ်လို့လဲဆိုတော့ကျမရှင့်ကိုအချက်ဆုံးလေ။အခုတော့မတတ်တာတဲ့ဆုံးဘယ်သူမှတတ်မဲ့သူမရှိဘူး။ကျမပဲတတ်မှာ။မင်းကအကျုပ်ကိုဘာလို့မလဲ။ရှင့်ကိုတတ်မှာပေါ့။ သူ့လေနောက်ကိုွှေ့လိုက်ပြီးတော့ဗါဆက်ပြောရမှန်မသိဆက်ပြောရမဲ့စကလုံးလေးကဝေးကွာလုံးနေပါရင်တက်ပြေကွာအဲဒီချိန်မှာသူ့အုပ်ကတော့စေးမချသွားလိုက်ခြင်းနေသူအလုံးကဘာဖြစ်တာလဲဆိုပြီးတော့မဆုံးဖြတ်နိုင်ုံကလွဲပြီးဘာမှမသိပါဘူးတကယ်တော့သူ့အုပ်ဘာဖြစ်နေမှန်းမသိလူတွေကလည်းဘာမှမသိတခုခုတော့တခုခုပါဒလာလောက်ကြာပြီးရဲ့နောက်မှာတော့ရဲလူတွေရဲ့အိမ်မှာရက်ွက်လူကြီးဥက္ကလာဦးသိန်းကြီးက ကြိုတိလေးစားရတဲ့ဗာကြီးအောင်နဲ့ရဲလူတို့လင်မယာနှောင်းလီလီနဲ့နဲ့ဆွေးနွေးကြပါတယ်ရဲလူကတူခက်ကြောင်ကြောင်ဖြစ်နေတယ်ဆိုတော့ဘယ်တော့မှစပီရှိမိတာလဲဟိုအဲ့ဒါကတော့တူယွာကိုယောက်လာတဲ့အချိန်လေးကပါတူပြောသည်မဆိုတဲ့မျိုးတွေကအများအပြားယုတ်တိမရှိဘူးဗျအရဲ့ဆိုင်ကနေမြင်းလဲစည်းလာတာတွေယွာသေးကိုညတကောင်ကြောင်မှာမိမတစ်ယောက်နဲ့ခွေးတအုပ်ယောက်လာတာဝင်အေးဒါဆိုဒီမိမကသူ့စီကိုကရုံးလာရိုက်ခိုင်းတဲ့မိမနော် ဟုတ်ကဲ့သူကတော့အဲ့ဒီလိုပြောတာပဲဗျဟိုမိန်းမကလူဝင်စားရဲ့အကြောင်းတွေကိုမပြောရင်သူကိုယ်တိုင်အီဂျစ်ပြည်ကသင်္ချိုင်းတွေရဲ့အကြောင်းအိမ်မက်မှတ်ခဲ့တာနော်အဲ့အရာတွေအလုံးကလည်းတကယ်မဟုတ်ပဲစိတ်ကြောင်၆ခြားတွေနဲ့စာဖတ်ခဲ့တာတွေကိုထင်အောင်ထင်မှာပြောနေတာပဲလို့ကျမကတော့ထင်တယ်မင်းကဘာလို့အဲ့ဒီလိုထင်တာလဲဟောရီပါလိသူ့ကျောပိုးအိတ်ထဲကစာအုပ်အီဂျစ်နိုင်ငံကပိရမစ်တွေအကြောင်းဘုရင်တွေအကြောင်းဘုရင်မတွေအကြောင်းသင်္ချိုင်းဂူတွေအကြောင်းရေးထားတဲ့စာအုပ် ဒီထင်းမှာပါရာရီနဲ့တူလျှောက်ပြောနေတာတွေကတိတ်မကွာဘူးမယုံရင်ဖတ်ကြည့်ကျမတော်ဖတ်ပြီးပြီဒါဆိုသူဦးကအရက်တွေတောက်တာများပြီးတော့စိတ်ကစင်ကလေးဟာဖြစ်နေတည်ကြပြီပေါ့ခုတော့သူပုံစံကတနည်းတစ်ချားကြောင်လာတာအတိတ်သားကြီးကိုရှီမုံကသူမရဲ့ခြင်းကိုမှတ်ချက်ချလိုက်ပါ යි သူမရဲ့ခြင်းလဲမမົ້າပါဘူးအခုနောက်ပိုင်းမှာတော့မိမနဲ့ခွေဒီယိုကိုအမြဲတမ်းလာနေတယ်လို့ပြောနေတတ်ပြီးရဲလူကိုလည်းတတ်တော့မှဖြစ်တဲ့အကြောင်းပြောဆိုနေခဲ့ပါတယ်အမှန်တကယ်တော့ဘာမှမလာဘာမှမမြင်ရပဲ သူပြောတိုင်းလေထားကြည့်ရတာအမောပါအေးပြက်ပဲဖတ်တင်ခဲ့ပါရင်စိုးရွားတဲ့အချက်ကတော့အရဲဆိုင်တွေကိုညော်ညံ့ပါသွားပြီးတော့တောင်းနေခဲ့ပါရင်ရောက်လာပြန်ရင်လေဒီအကြောင်းလေးကိုပဲတွင်တွင်ပြောနေခဲ့တာကြောင့်တောက်ပေါတောက်ဖက်တွေလည်းနှာကြီးလာခဲ့ပါရင်ဒါဆိုလေဗျာဆ ਿਆ ဝင်နဲ့ပြတ်တာပြီးတော့စီလေးပါလေးနဲ့ကုစားရင်တော့ကောင်းမှာတင်တယ်ကြာလာရင်ပို့ပြီးတော့စိုးတော့မယ်ဗျာကဲရဲလူမင်းသူတို့ကစရောကကကိုစီယုံကိုခေါ်တော့နိုင်လားဒါပဲရှိတော့တာပဲဗာကြီးအောင်ရ ဒီကောင်ကတကောင်ကျဲပြကျွန်တော်မကြည့်ရင်ကြည့်မဲ့သူကရှိတာမဟုတ်ဘူးလေဒီတိုင်းထားရင်လေဒီကောင်ကဒုက္ခရောက်သွားနိုင်တယ်အဲ့လိုစီစဉ်တာပဲကောင်းပါတယ်လေဒါဆိုမင်းကသူ့ကိုဘယ်လိုပြောမလဲအဲတတက်ကြီးတွားပြောရင်တော့ဘယ်လိုနည်းနဲ့မှလက်ခံမှာမဟုတ်ဘူးဗျရန်ကုန်ကိုသွားစရာကိစ္စနဲ့အကြောင်းပြပြီးတော့ခေါ်သွားရမှာပဲဟိုရောက်တော့မှဒဏီးတပုံစဉ်းစားရမှာပေါ့ကဲကဲကဲဟိုမှာအမူးပြက်လာပြီကွာအေးဗျမင်းရဲ့ပိုင်းလေးကရက်ဆက်ဆိုသူလိုတောက်နေတာကစိုးတယ်ဗျ မနက်ပိုင်းကလေးကရက်ဆက်ဆူတို့လို့တောက်နေတာဆိုးတယ်။အိုးဘယ်တော့ကညဉ့်ဉင်စကားတခုပြောဖို့လို့လဲကျွေးစရာရှိတာကျွေးလှုပ်ပြီးစရာရှိတာအကုန်လှုပ်ပြီးတဲ့အော့စား။အေးပါကွာနားလဲပါလေ။ဒီလိုပြောဆိုနေတဲ့အချိန်မှာပဲသူဦးကခြံဝကိုရောက်လာခဲ့ပါလေ။ဟေးဗီသူကပညာရှင်ဇာဟီဟာဝက်ဆိုတာငါပဲကွာ။ဗဇက်ကတောင်းပြောင်းမြောင်းပြောင်းနဲ့ဘသူကမှဂယူမဆိုင်တော့ပါဘူး။ ရဲလူကတော့တငဲချင်းကိုကြည့်ပြီးအလွန်ပဲစိတ်မကောင်းဖြစ်နေပါလေ။သူတို့ကမင်းပို့ပြီးသိုးလာပါလား။မနေ့ခင်းလေးကကြည်ကြည်စင်စင်ရှိနေပြီးမနေ့ခါစောစောလေးကရှင်မုံကထမင်းဟင်းတွေချက်ပြီးတော့ရဲလူနဲ့သူងုတ်ကိုတည်တည်ချာချာကျွေးပြီးမတော့ရရင်ခြေလက်တွေတုံနေတယ်ဆိုတာကြောင့်ရဲလူအကိုလိုက်မဲအချက်နေနေတောဝဲပြီးတော့တိုက်ထားပါဟင်။မင်းကရန်ကုန်ကိုဘာသွားလုပ်မလဲ။အော်ကိစ္စလေးရှိလို့ပါတငဲချင်းဟာ။ဟိုဘာလဲကွာ။မင်းဘယံမ hashset ကိုသွားတွေ့မလို့လား။ ဒီပေါင်းကမရပါလို့အဲဒီလိုပြောတာလေ။မင်းကတူတော့အသေးအံခိုက်နေတဲ့ကောင်လေးကွာ။ချစ်ချင်းကိုမရလို့စိတ် खी မိယူနေတာလေ။ရှက်မနေစမ်းပါနဲ့ကွာ။အေးအေးပါကွာ။မင်းပြောသလိုပဲဟုတ်ပါတယ်။ငါဘေးမှစီကိုသွားကြမယ်ကွာ။ဒါဆိုငါမလိုက်ချင်ဘူးကွာ။ငါအဲဒီကောင်မနဲ့မတွေ့ချင်ဘူး။ငါ့ကိုတော်တော်ဒုက္ခပေးနေတာဟာမားကွာ။အေးလေမင်းငါ့အတွက်အပြင်းမဆောင်ပေးဘောကွာ။တကယ်ချင်းနေပဲကွာ။ဒီလောက်တော့အမကိုရောက်ရအောင်လား။ เอ้ยบะมึงด้วยส่วนโหงาบ่มาสู่กุญญีไปแมะกว่ะโหถ้านี่อย่างงารู้โหอยากให้เพิ่นมาตีนมาเลยกว่ะหยอดกะล่ะมาตีนแมะเลยเอ๋นอกเยี่ยวมายอดาจี้โหอะเลตั้วจอมเอ๋อ่ายอดาจี้โหบ่รับโหตั้วมาเลยกว่ะเอ้ยมางาเม็ดสวยติอยากสิเรกว่ะโหอะเลเป็ดตบบ่ไปกว่ะเฮียงาซะเป็งเนี่ยปิสิเลยหรออยู่หลายอย่างออกมาล่ะอ๋อดาတော့เม็ดตบไปเลยเอ๋ถ้าซู่อยู่เก๋แมะกว่ะ တေးနီယာဗေဒီတာပဲရောက်ရောက်လူရှိရင်စပင်ကရှိတယ်ကွာပတ်စံမရှာတော့ဘူးပေါကွာဒီတော့မှပဲဘာကြီးအောင်ကလျှောက်လာပြီးတော့ဟေးတွားကြတော့မလို့လားကွဟုတ်ကဲ့ဘာကြီးအောင်ဟိုနေမြင့်နေရင်နေဘူးမဆိုးလို့ပါအေးအေးကောင်းနေကွာကောင်းနေကောင်းနေဟိုဘာကြီးအောင်ကတလိတခုပေးရမယ်ဗျဟေးဘာလဲကွာဟိုခွေးတဲအောင်နေမင်းမလာနေကြတိုင်းလာအောင်ပါမေးဗျအဲ့ဒါရွာတွေကလူတွေဆောင်ဖမ်းပြီးတော့ရဲလက်ကိုအပ်လိုက်စမ်းပါဗျာ နေတိုင်းဆိုတော့အိတ်ကောင်းခြင်းမအေးရစာကောင်းခြင်းမစာရနေအလှုပ်ရှုပ်လုံတော့ဗျမင်းပြောတော့အဲ့ဒီမိမကခင်ခင်သားဆိုအစကတော့ခင်ခင်သားလုံ తిన တာဗျဟိုနေ့ကမှသူ့အောင်ထိုက်သွားပြီးတွေ့တော့မှခင်ခင်သားမဟုတ်ဘူးဗျဘယ်ကမိမမန်းကောင်မသိပါဘူးဗျခင်ခင်သားကအခုမြောက်ဥကလာမလေအခုဒီကောင်ကအဲ့ကိုသွားမှာဗျဩော်ဟုတ်လားအေးကောင်းပါလေကွာကောင်းပါလေ ဒီနောက်မှာတော့သူတို့နှစ်ယောက်လေတိုင်မင်တို့စကန်ဘတ်ကိုကုံချောင်လျှောက်လာခဲ့ပါလိုက်မနဲ့ခင်းဖြစ်လာကြောင်နေဘူးချိန်ကတိတ်ပြီးတော့မမြင်လာပါဘူးအဲ့ဒီလိုနဲ့သူတို့လေညတော်တိတ်မမြင်တဲ့စီဒီလေးတစုကိုဖြစ်လာခဲ့ရပါတယ်ဟေးဒါ হুই ကြီးดิဖျောင်းမလားအေးလေကွာမင်းအလာတော့ကလမ်းမပြီးတော့တော့ကလေးလို့ဒီလမ်းကမရောက်တာကွာဒါဆိုခဏဆက်အောင်ကွာငါဥချလိုက်အောင်ပဲအေးတော့လေကွာငါ့ကိုကြွေးပေးတိုးက စေဟီလီရဲ့အရှင်မအကြုံကြုံလေးထိုင်ပြီးလက်အဆောင်ကိုနဖူးပေါ်တင်လို့အတန်ကြည်ကျနေဖះဆာတွေကိုရွတ်ဆုံနေရဲပါယရှင်ဖုဟာတပည့်တော်ဒီတနေ့အားဆင်းရဲမှရုံမထွက်နိုင်တဲ့ခန္ဓာဝင်ကြီးကိုပိုင်းဆိုင်ခဲရတာကြောင့်မလုတ်ကင်းနိုင်တဲ့မိစတတမီကိုနေ့စဉ်နဲ့အမျှကြုံတွေ့ခံစားနေခဲ့ရပါဗျာဒီတော့ကမိစတတမီတွေအားလုံးနေ့တိုင်းနဲ့အမျှနှဲစီပြီးဒီဘဝဒီတည့်တတ်တာမှာဘဝပေါင်းများစွာကတည်ရှိခဲ့တဲ့ဝိကျူးတွေရှိခဲ့ပါလေ အခုချင်းကစပြီပြေးပါစေလို့တပေတော့စွတောင်းပါနေခပြားစွတောင်းတံကိုကြတော့ရေလူရေစိတ်တဲမှာအတော်ပဲလှုပ်လှုပ်ခက်ခက်ဖြစ်သွားပါယထူးအုပ်တွေ့လေးစင်မကောင်ဖြစ်သွားပါတယ်ထူးအုပ်ဦးချကတော့နေတဲ့အချိန်မှာတော့သူ့ရဲ့ရှင်နေမှာအလိုလိုထွက်ပေါ်လာတဲ့ဇာတာကဝှကြီးရှိရင်တော့ဒီဘောမှာနေမဟုတ်ပါဘူးမကြခင်မှာပဲပြေးပါစေလို့ငါစုမောက်ကောင်တက်ဆင့်တောင်းမိခြင်းမ ারে ခွာဟုတ်ကဲ့ပါဗျာဒီနေ့မှာပုံမှန်တွေနားစင်ခရရတဲ့ဇလန်းလေးကတော့ စာဟိတုဂမ်မီယမောင်ရှိရေးသားထားတဲ့ဘယင်မအတင်ဆိုင်ကလာမင်းနေစင်းဆိုတဲ့ဇတဲ့မိုင်းကိုနားဆင်ခဲ့ရတာပါဆက်လက်ပြီးတော့လည်းခုလိုမျိုးစိတ်ဝင်စားဖို့ရာဇလန်လေးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကိုစောင့်မျှော်နားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်အိကျနာခြင်းကိုကြီးကြမာခြင်းနဲ့ပြည့်စုံပြီးတော့စီဘာလက်လာပါများဒီရေလာတို့တဲ့ကြပါစေဗျာ